မမြရှိနှင့်အဖော်ပြုလျက်မနေတော့ဘီနေရန်လဲမလိုတော့ဘေးအယူခံတရလိုမှပထမလင်ယောက်ကြားမောင်ကတုံးတည်ဆုံးပြီးနောက်ယခုဒုတိယလင်ယောက်ကြားဥပတန်ဆိုသူနှင့်လွန်ခဲ့သည့်၄နှစ်လောက်ကအိမ်အောင်ပြုခဲ့တော်လဲသာသမီမထွန်းကားခဲ့ပေနှစ်ဖက်အယူခံတရလိုအယူခံတရခံများသည်ရကန်းရက်လေလုတ်စားကြသူများဖြစ်ကြသည့်အားလျော်စွာ၎င်းတို့၏အဆင့်အတန်းအလိုက်ကောင်းမွန်စွာစားနိုင်တောင်းနိုင်ချမ်းသာသူများဖြစ်သည်ဟုဆိုရပေမည်အရွယ်မရောက်သေးသူမမြရှိ၏အမေအရင်ဖြစ်သူယခုအယူခံတရလိုသည်မိမိ၏ကလေးကိုကြီးစုအုပ်ထိန်ရန်မတင်လျော်မလျှောက်ပတ်သူတဦးဖြစ်သည်ဟုသက်သေးထွက်ချက်တစိုးတစင်းမျှမရှိဤအကြောင်းလဲမပေါ်ပေါက်အယူခံတရခံတို့ကကလေးသုံးနှစ်အရွယ်ကပင်မွေးစားခဲ့ရာကလေးဤအမေအရင်အယူခံတရလိုသည်မကြာခဏလာရောက်လေပတ်နေထိုင်သွားလာသည်ဟုဆိုသည်သူတို့လဲကလေးနှင့်အတူအယူခံတရလိုအိမ်တို့အလဲအပတ်သွားကြပြီတခါတရံကလေးကိုသူဤအမေအရင်နှင့်ပင်တလနှစ်ခါခန့်တွားရောက်နေထိုင်ခွင့်ပြုခဲ့ကြသည်နှစ်ဖက်စလုံးကကောင်းမွန်စွာကြီးစုချစ်ခင်နေကြသည်ဖြစ်၍မမြရှိကလည်းနှစ်ဖက်စလုံးကိုချစ်ခင်မြတ်နိုးခြင်းရှိဟန်တူပေသည်အယူခံတရလိုကမမြရှိကိုကြောင်းတွင်ဆက်လက်၍စာမတင်ပါဟုဆိုရာအယူခံတရခံအမတ်တစ်ဖြစ်သူမငွေယုံကမမြရှိမကြမ်းမမာ၍သုံးတန်းမှထုတ်ယူထားခြင်းသာဖြစ်ကြောင်းဖြေဆိုသည်ဥရွှေကုံခံပြတစ်သည်ကြောင်းဆရာဖြစ်သည်သူခါလဲကလေးသည်နေမကောင်းသည့်ဖြင့်ကြောင်းမှထွက်သွားရသည်ဟုဆိုသည်1966ခုနှစ်မေလာတရနေ့တွင်အယူခံတရလိုသည်မမြရှိကိုမိမိအိမ်သို့ပြန်ခေါ်ယူခဲ့ရာ1966ခုနှစ်မေလာတရနေ့တွင်အယူခံတရလိုသည်မမြရှိကိုမိမိအိမ်သို့ပြန်ခေါ်ယူခဲ့ရာ1966ခုနှစ်မေလာ17ရက်နေ့တွင်အယူခံတရခံများသည်၎င်းတို့ဤဆွေမျိုးများနှင့်လာရောက်၍အတင်းအဓမ္မယူသွားကြသည်ဟုဆိုသည်အယူခံတရခံများကတွေးခွင့်မပေး၍လူကြီးများနှင့်မမြရှိကိုပြန်ယူခဲ့ကြပါသည်ဟုဆိုသည်ဒေါကွန်မာလူပြနှင့်သည်ရက်ရွာတွင်အဆင့်အတန်းအလျောက်ကျွယ်ဝချမ်းသာသူတဦးဖြစ်သည်ဟုဆိုရပေသည်သူမှသာသမီမရှိ၍ဤကလေးမှမမြရှိကိုအမွေစားအမွေခံကိဋ္ဌိမသမီးအဖြစ်မွေးစားလို၍အယူခံတရလိုထံမှတောင်းရာမရရှိခဲ့ပါဟုထွက်ဆိုချက်ရှိသည်အယူခံတရခံတို့ဤသက်သေးမလုံးတင်ခံပြနှင့်ဤထွက်ချက်မှာအရေးကြီးသည်ဖြစ်၍လက်ခံရန်အကြောင်းရှိသည်သူဤထွက်ချက်အရာဆိုလည်းရင်အယူခံတရခံတို့သည်မမြရှိကိုကောင်းကောင်းမွန်မွန်ကြွေးမွေးကြည့်ရှုထားပြီးကျောင်းတွင်လည်းစာပေသင်ပေးထားသည်မှမငင်းနိုင်ပေကလေးမှမမြရှိကိုအယူခံတရခံများယူသွားသောအချင်းဖြစ်နေတွင်မမြရှိသည်အယူခံတရခံများနှင့်လိုက်ချင်သလိုလိုမလိုက်ချင်သလိုဖြစ်နေသည်ကိုတွေ့ရ၍ကျမကသူအားနေမလိုက်ရင်နေအဖေတော့သေတော့မယ်ဟုပြောရာမမြရှိကမတ်ကျင်ငွေယုံတို့နှင့်ပြန်လိုက်လာပါသည်ဟုဤသက်သေးမလုံးတင်ကထွက်ဆိုသည်ဟုဤသက်သေးမလုံးတင်ကထွက်ဆိုသည်သက်သေးသည်မငွေယုံဤရောင်မဖြစ်သည်အထက်ပါအကြောင်းများကိုထောက်ရှုပြီးဤအမှုတွင်ဆုံးဖြတ်ရန်အချက်မှအယူခံတရလိုနှင့်အယူခံတရခံတို့မှ
ညီမဘုရားဘာသာလူမျိုးဖြစ်ကြသည့်အလျောက်မိမိဤတာသမီကဲ့သို့ခုနှစ်နှစ်ခန့်ပင်တွင်တင်ဆုံးမှကြီးစုကြွေမွေးထားသူအယူခံတရားခံများထံမှမိခင်အရင်ဖြစ်သူတဘောတူပေးအပ်ခဲ့သောအရွယ်မရောက်သေးသောမိမိဤတမီကလေးကိုပြန်လဲတောင်းနိုင်ပါသလားဖြင့်ဖြစ်သည်ကျွန်ုပ်ဤထင်မြင်ယူဆချက်မှာ ပြန်လဲတောင်းယူနိုင်ပေသည်။ယမှုတွင်အယူခံတရားခံများကမမျှရီကိုမွေးစားရန်ပေး၍ယူခဲ့သည်ဟုကံကွက်ထုတ်ချေကြတော်လဲမိခဲ့သို့မွေးစားရန်ယူလာသည်ဟုဖော်ပြခြင်းမရှိပေ။ဥပဒေအရမှတ်ပုံတင်စာချုပ်စာတမ်းဖြင့်အမွေစားအမွေခံကိဋ္ဌိမသမီးအဖြစ် မွေးစားခြင်းမရှိသည်ကိုအငင်းမရှိပေ။အယူခံတရားခံများ၏လွတ်တော်ရှိနေကြီးကလည်းမိကဲ့သို့မွေးစားသည်ကိုမပြောနိုင်။ထူးချေချက်တတ်သေးထွက်ချက်များတွင်လည်းဤအကြောင်းနှင့်ပတ်သက်၍တစုံတစ်ခုမျှမတွေ့ရချေ။အိုမဲ့အိမ်မဲနှင့်လေလွင့်ပြီးငတ်မို့၍တနာသဖြင့် ခေါ်ယူကြွေးမွေးထားသည်ဟူ၍လည်းမပေါ်ပေါက်သဖြင့်စာတပတ္တမွေးစားသမီးဟူ၍လည်းမဆိုနိုင်ပေ။ဝယ်၍ရသောသမီးလည်းမဟုတ်၍သဘောရမွေးစားသမီးလည်းမဟုတ်ပေ။မမျှရည်သည်တကယ်မွေးစားသောသမီးဖြစ်ခဲ့ပါမူအပတိထမွေးစားသမီးအခြေအနေထက်မပိုးမမြင်နိုင်ပေ။သို့သောဤကဲ့သို့မွေးစားသည်ဟု ကံကွက်လွှာနိုင်လဲမဆိုလူသိကျညာခြင်းသို့မဟုတ်ပရိညင်ပြုလုပ်ခြင်းလဲမရှိသဖြင့်အပတိထတာသမီများကိုဓမ္မတက်များတွင်ကောက်၍မွေးသောသားဟု၍ဖော်ပြထားသည်ယခုအမှုတွင်မမျှရည်သည်ကောက်၍မွေးသောသမီးမဖြစ်နိုင်ပေ။အထက်ပါအကြောင်းများကြောင့်မမျှရည်ကိုအယူခံတရားခံများသည် ပိုင်ဆိုင်ခွင့်မရှိနိုင်သည့်ဖြစ်၍အမေအရင်ဖြစ်သူအယူခံတရားလိုတို့သာပြန်လဲပေးရန်ရှိပေသည်။အောက်ယုံတရားသူကြီးကအယူခံတရားလိုမှမမျှရည်အပြင်နောက်တာသမီနှစ်ယောက်ရှိသေး၍တာသမီလက်မဲ့မဟုတ်ဟုဆိုသည်။မိသည့်မိဘမဆိုတာသမီမိမျှပင်ရှိစေကာမူမိမိတာသမီအားလုံးကို ညီမျှစွာချစ်ခင်မြတ်လို့ကြသည်ထို့ပြင်တရားသူကြီးကအယူခံတရားခံများမှမိမိတို့၏သမီးရင်မဆန်းရည်သည်အိမ်အောင်ကြသွားပြီဖြစ်၍ခင်မင်တွေ့တာစရာတာသမီတယောက်မျှမရှိတော့ဟုဆိုရာတဖက်သက်ဝေဖန်ရာရောက်သည်မဆန်းရည်ကိုလကောင်းတို့၏မိဘများက မချစ်မခင်စရာအကြောင်းမရှိပေ။နောက်ထပ်၍အောင်ယုံတရားသူကြီးကမမျှရည်ကိုသူ၏အမေအရင်သို့ပြန်ပေးလိုက်လှည့်ရင်အယူခံတရားခံများမှရင်ထုမနာဖြစ်ရန်အကြောင်းရှိသည်ဟုဆိုရာ၌အခြေအမြင့်မရှိပေ။အမေအရင်ထက်တခြားသူတဦးတယောက်ကပိုမိုး၍တာသမီးကိုမချစ်နိုင်။ဤအမှုတွင် အယူခံတရားလိုအမေအရင်သည်အုတ်ထင်းသူများနှင့်အုတ်ထင်းခံရသူများအုပ်ဥပဒေပုံမှ24အရာအရွယ်မရောက်သေးသူမမျှရည်၏အုတ်ထင်းသူဖြစ်သည်။ထို့ကြောင့်မမျှရည်၏ချမ်းသာကောင်းရာကောင်းကျိုးအတွက်အမေအရင်ထံသို့ပြန်ပို့လှည့်ရင်ကောင်းမည်ဟုယုံကြည်ကျေနပ်လှည့်ရင်အယူခံတရားလို အမေအရင်ထံသို့ပြန်လဲပေးအပ်ရပေမည်။မမျှရည်သည်အသက်မရှိသောပစ္စည်းတစ်ခုမဟုတ်လက်ရှိဖြစ်၍ပြန်လဲမပေးအပ်ဟုသောဥပဒေမရှိအမေအရင်ကအပိုင်းအမွေစားအမွေခံပေးရန်စိတ်ရှိခဲ့လျင်ဥပဒေအရမှတ်ပုံတင်စာချုပ်စာတမ်းဖြင့်ကိဋ္ဌိမသမီးအဖြစ်မွေးစားရန် အယူခံတရားခံများသို့ပေးအပ်ခဲ့ပေမည်ယခုမူကားဤကဲ့သို့မရှိသည်ကိုထောက်ရှုခြင်းအပြင်အယူခံတရားလိုဆိုသည့်အတိုင်းခိတခဏအယူခံတရားခံတို့၏သ
Tammy, Masanji, ne, a paw appear natan yan, be a kedi ma, ten shadi. A pay a jim machine ya dolle, a me a jim ma, seeing one ba nazi ga mu, mimi galego, mimi da bainsan ya dwin, a me a jim di, so yuan jo ma jui, a te a ne machine do pima da, gale e, ten da gong ya gong jo a dwa. A chan, tight dan, thin yo do ah, be yan, yong twin, darwin she be thee. Tanguyan chowsang agun ne, the yama a thee a poem mu a mat, the yan nasa she, mam yin jin ne, gojo ban ne, janodo e si in ted twin, ye te go, a te da win she thee. E do, so yuan yo ma, a te a ne machine do, a me a jin thee. Now, Lugang Lumia, a tea and nay, Domi, Jibwa lam yi hu, Jonga, Jena Kedo, Galeko, Lakang arm, Dianle, be a yan, Darwin she thee. Miba a jindo thee, Mimido e Galeko, Berenian Sajo Sadam Chin, Son Lobby now, Dian Majulo hu, Choso Kedo le, Miba do thee, Mimi e Gale a ball. Oting bang quen mabia be. Miba mianca. Mimi do e galeko. Brainian sajo sadam shin. Be a seka mu. To sajo sadam go. Gale e. Tenda gong ya gong jo a lu nga. Bian le jo ting quen shi di. Mamia ji ko. As you can de ye cam ya to. Be a legend. Do di. Ain twin. Bangpo pamya, mashibe, niya be me. A me a jin ne ta le yin. Mimi e, a ma, nyamado ne a do dama ga. A me a jin ne a do le, pyo shuin zwa. Bangpo ne me pye jui. Mamya ji e, tanda gong ya gong cho go ya shi be di. Mong say ne, mammo de a mu duin. Mi yin pa yin do di. Muizadi gale, a jue mayami a dwin, bianle koju nine di hu, somcha ta di ko, duya di. E si yin tong dwin, a tan nin lude yao go, a tan machi di bisi gedo, la sang bana ma ma be nine hu, piatan ta di. E si yin tong go, matan nin, da yang nin, mambo tong, nin, a mu dwin, lina ge di. E si yin tong go, Matan ne, de yang ne, Mambo ton, ne, a mudwin, lina ge di. Jaku lashi a mudwin, a jugan de yellow ka, ni di a kamaso, mimi e galego, jam a juba, son lo kebab yi hu, mabio maso kebe. A jugan de yellow e, willon do yanka, au yon de yadu ji di, a jugan de yellow, a jugan de ye kam ya ne. Lakano e she name yako, shon a biendo, tatwase bi, mamia ji ko, mimi ko dai, mamian sise jim beauty ma, ubede a ya, ma yuin di hu do shao le jako, jano lama can I be, a be jang so do, ubede a ya, de yadu ji di, gale e, tanda gong ya gong jo a lu ma, ike do, mabu malo nine hu. Maso be. Mamya ji go. Tate a ne pien. Sise jin maho di go. Tati piu den di. Dayadu ji di. Ajwe miyao di to gale go. Lakang yi. Chanda gong ya gong jo go. Ji yue yue. Lakang yi sin za kan twin. Amu de miya mashi kai. Dabo ta se ta go. Song zan sise mimya nine di hu. Si yin tong shi di go. Dwe shi ya be di. Ataba a jang mia chang. Ao yong si yin chan ne. Dikari go. Beb chan shui. A ju kan go lakam yi. A jwe miyao di to. Gali ma. Mamya ji go. Lakang yi. A me a jim chitu. A ju kan da ye lu la to. I yong ne. Ao yong na yong salong yi. Sa yin ne da kwa. PSA hu, a maid chamalai di. You can de ye cam ya di. Then do do, ne ye a ting galam ya duin. Mamya yi tan do duan jui. Le bet ji shu, gu ni be gan chin, piu nine be di.
ဤယုံဤလွတ်တော်ရှိနေကြီးစရိတ်မှာငွေချက်90ဖြစ်သည်